အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီရွှေကျူးချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဖခင်ဖြစ်သူမင်းသားကြီးတွေနဲ့အမှန်တကယ်တော်ဆက်မှုကိုပြောပြလာတဲ့တျောဆောင်ဆဲလေးရဲ့အကြောင်းလေးပဲဖြစ်ပါတယ်เนาะမင်္ဂလာပါပရိသတ်ကြီးတျောဆောင်ဆဲလေးကတော့ကြာရစကားတွေမှာအပြည့်ပြင်လာတဲ့တျောဆောင်ချမ်းများန
ပရိသတ်များရဲ့အပေမူကိုအခိုင်အမာပြေဝါရရှိထားပါတယ်နော်ခုခါမှဆိုရင်တယောက်ဆောင်ဆယ်လေကပရိသတ်တွေတည်ကျင်နေကြတဲ့ဖခင်ဖြစ်သူမိနာကြီးတွင်တဲ့တော်ဆက်မှုကိုအခုလိုပြောပြလာခဲ့ပါတယ်ခင်ဗျာတယောက်ဆောင်ဆယ်လေကညီမလေးနဲ့သမီးလောက်မှာပါပပကဆုံးသွားတော့တပုန်းတည်းမနေလိုက်ရဘူးပပရဲ့နှုတ်ပညာကိုမမီပေမဲ့အကောင်းဆုံးတော့ကြိုးစားသွားမှာပါအန်ဒီမိုးကညီမအဖေအမပပကြတော့အန်ဒီမိုးကနေပြီးတော့တော်တာပေါ့နော်မွေးစားထားတာပေါ့ဆိုပြီးတော့ပြောပြလာခဲ့ပါတယ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်